အလုံးမဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းတဲ့စာအုပ်ကတော့ဆီယမကျူရေးသားထားတဲ့တွေ့ခြင်းလာပြီဆိုတဲ့ဝိထုတူဇလံကလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်ဒီကနေ့သူ့ကိုတွေ့ရမြင်တွေ့လိုက်ရုံနဲ့ကျမအရင်ထဲမှာလိုက်ခနေဖို့ကလက်ပြားခြေပြားတွေအထိနှွေးထွေးလှောက်ခတ်သည့်တွေးတို့စီစဉ်ခဲ့သည်နေ့လည်တနာရီမှတွေ့ရတော်မူဧကန်နေရန်ကနာရီကိုပနက်ချင်းမြောက်မှမသိမော့ကြည့်မိသည်စက်တနာရီခွဲတော်မူကျမလက်ထဲကဖက်ချင်အောင်ဆောင်ထားသောစာအုပ်ကိုစာရွက်မလန်နာကြပြီဟုတတိယသွားပြီးစာရွက်တရွက်လန်လိုက်သည်ကျမအမကိုတစ်ချက်ခိုးကြည့်မိတော့အီဖိုးစာရွက်တွေပေါ်မှာတဲကြီးမဲကြီးစာရင်းနေသည်စာရေးစပွဲကုံခြေတော်ကမညီညာသဖြင့်သူစာရေးသည့်အခါခုံကတလှုပ်လှုပ်ဖြစ်နေသည်မမရမုံသည်စာရေးလျင်ဘောပွိုင်ပန်ကိုတအားဖိနှိပ်ပြီးရေးတတ်သည်သူစာရေးလျင်ဆက်လုံးရေးတံတွေကိုပင်ကြားရလောက်သည်အခုလေစပွဲကုံအပူလေးပေါ်မှာခေါင်းကိုအာရပါရငေးဆောင်ရက်ရေးနေသည်မှာတော်တော်ကြာပြီတနင်္ဂနွေနေ့များတွင်သူရုံးပိတ်ပြီမဲ့သူအပြင်ကိုသွားရသည့်ရက်တွေရှိသည်အစီအဝေးရှိလို့ဆိုတာကအများဆုံးပေါ့ကျန်တာတွေကတော့တယောက်ယောက်အတွက်မွေးနေ့လက်ဆောင်လိုက်ဝယ်ပေးမလို့ဆိုတာမျိုးအထက်အရာရှိကဘယ်ကိုသွားမှာမို့ဘာလို့နေလို့လိုက်ဝယ်ပေးရမှာဆိုတာမျိုးတွေဒီနေ့မှဘာဖြစ်လို့အမကအပြင်မထွက်တာလဲသူရှိနေတော့အခါကျမမလွတ်လပ်တော့ဘူးပေါ့ကျောင်းတက်ရင်ဘလို့ဝိစုံမဝေးရဆိုတာမျိုးကအစကျမအပေါ်သူချုပ်ချဲခြင်းသည်ခါပေါ်တိမရောက်ပဲတင်မပေါ်တင်ယုံရှိသောချင်းပေါင်းမိကိုဝင်မိလို့မိမိကဘာမှမပြောပေမဲ့မမရမုံကကျမကိုဆူသည်လုံးဝမဝေးရဘူးဟုအမိန်ထုတ်သည်နောက်ခွဲထားသောစကတ်ကိုမဝေးရဟုပြောသည်မိမတွေကကြည့်မရဘူးဟုရေရွတ်တတ်သည်တကယ်တော့သူနဲ့ကျမအသက်ချင်း၅နှစ်ပဲကွာတာပါသို့တော့သူက26နှစ်နဲ့မတူပဲ36နှစ်ပုံစံပေါက်နေသည်မြမချီတဲ့တွေကိုပဲမြမအင်ကြီးပုံစံရှင်ပုံဒီဇိုင်းအမျိုးမျိုးလက်တူလည်းမဟုတ်လက်ရှည်လည်းမဟုတ်သည်တတောင်စစ်ဖုံလက်စကားတွေကိုဝတ်လေရှိသည်သူဝတ်တော်လာပါသည်သို့တော့ကျမကိုလာမဝတ်ခိုင်းမနဲ့မဝတ်နိုင်ပါကျမကတော့အီအီပြပြပပလျလျအတွန့်အခေါက်လေးတွေနဲ့ဘလောက်စ်ပုံစံအမျိုးမျိုးကိုစကတ်တွေနဲ့ဝေ့ခြင်းသည်ပေါင်းမီကိုဝေ့ရတာကလူကလုံလုံချုံချုံရှိသည်ကျမအပြင်ခဏသွားအုံးမီဟူသောစကားကိုဘလို့စပြောရပါမလဲဟုကျမကြံစီတွေးတောနေခဲ့သည်မှာညကလေးကဖြစ်ပါသည်အင်တာနက်သွားကြည့်မီဟုအကြောင်းပြလို့တော့ရမည်မထင်အင်တာနက်ဆိုင်သည်ကျမအိမ်နှင့်မျက်စောင်းထိုးလောက်က6ထက်တိုက်ဤအောက်ဆုံးလွှာမြင်ကြီးတတ်မှုတော်တော်နီးနေသည်နောက်ပြီးဝင်ပြီးရင်ပြန်ထွက်ဖို့ကရှေ့ပါတကူရဲရှိသည်မို့အမမတိပဲပြန်ထွက်ပြီးတဏှာရာသူသွားလို့ရနိုင်မည်မထင်ပေတခုတော့ရှိပါသည်မှန်နေရဲ့အညူရောင်တွေကာထားသည်မို့အပြင်ကကြည်လျင်အတွင်ကိုမမြင်ရကျမအိမ်ဘက်သို့အခြေအနေလှမ်းအကဲခတ်ကြည်လျင်ရသည်သို့တော့ကျမတို့တိုက်ခန်းကလေမှန်အညူရောင်တွေပဲနေရန်အပြည့်လောင်နေပါဖြစ်သည်ထိုမှန်တွေကနေခင်းဆိုရင်အတွင်းကလူကိုအပြင်ကနေလှမ်းမမြင်နိုင်အတွင်းကလူကမှန်နောက်မှအပြင်သို့ကြိတ်သလောက်လှမ်းငုံကြည့်လို့ရသည်ကျမကမှန်အညူရောင်တွေနောက်မှအိမ်စီသို့လှမ်းအကဲခတ်ပေးမယ်မမရမုံကသာကျမတို့တိုက်ခန်းမှန်နေရန်တွေနောက်မှအင်တာနက်ဆိုင်ရှိဝင်ပေါက်ကိုလှမ်းကြည့်နေပြီဆိုရင်သူ့ကိုကျမမမြင်နိုင်တကယ်လို့အခြားနည်းဖြင့်အပြင်သို့ထွက်မရဘူးဆိုရင်တော့အင်တာနက်ဆိုင်ထဲကိုဝင်အိမ်သာထဲမှာအဝတ်အစားလေးလဲပြီးမမရမုံမမတ်မီနိုင်ခင်ခက်သွက်သွက်လမ်းလျှောက်ထွက်သွားရမည်လျှောက်သီးသုံးတဲ့ထမင်စားရရင်ကောင်းပါတော့မမရမုံကစားရေးမပြတ်ကျမကိုလှမ်းပြော်တော့မှကျမအကြမ်းရသွားသည်ကြည်စံဘာလို့ဒါကိုမတွေးမိပါလိအိုးလျှောက်သီးသုံးလားညီမလေးတို့ကျူရှင်နာကတိတ်ကောင်းတာပဲကျူရှင်အပြန်ကြရင်ဝင်လာခဲ့ပြီမင်းကျူရှင်ကိုအကြောင်းပြလို့ရရဲသားနဲ့နော်ကျူရှင်ဒီနေ့ကျူရှင်ရှိလို့လားဟင်ရှိရဲ့လေမမရဲ့စစ်တနာရီခွဲကနေတနာရီခွဲအထိခဏနေညီမလေးသွားမှာပဲ
妈妈也忙干，面貌就麻的。你就是比天阿妈少奶母，过下过辈都啥了呗？你二十年卡，小弟你的钱老外币，千里内点米个？阿白没？这马都多谢得大爷亚大爸的。卡人苏联超特干的二十币，这酷酷威亚米个对面老早的。阿酷罗，这马叽叽皮皮边得保住来的。威克比美丽。头脑拍进腰上，他的沙二股绿茶杯，阿伟沙内部立刻拿出来给巴蒂。巴恩吉为亚么嘞？阿伟比如些嘛，身上内的亚大个，多多因空是亚高的。对面楼内嘛，怎么个拉巴有面么个？虽然木嘞是内是真的。七月十个对个，古龙阿拉个对面包人不听嘛耶？表表意意，他们十个个里个偷鱼来的。阿内阳说了。阿婆家搬女养的来拍马呗，阿那婆马肉怕被喂喂包人的马吧。对嘞，对嘞，潘氏睡觉里的哥哥那边马睡来，比如买那马面那个，好累的累，累极没的。阿先别话嘞，这马是真的大意。妹妹个看丈母家，妈妈也没时间，都抱住你在家又不让么开开喇叭。妹妹个阿爷路边等的也跟都撇的，这马就先大米手里。小小叔叔便困不住，妈妈就问了：“一动那么可不啦？别请别拉妈嘞，看哪里哦？妈妈呢？嘟嘟大没？妈妈嘞？一边端着茶水嘞，啥的啥的片，没用点干，而且没水得杯。没，把人家杯嘞。米布人嘛，吃不腻到妹妹个，老婆嘛，看过大婆杯米来的卡，妹妹个这马上你杯喝着的。哦，得米嘞，啥杯啦？”妹妹，我叫的苦白在地嘞，今年是端老家路嘞，得米苦白端路嘞，看那少爷青眼黑眼没？对啦，妹妹个这么一边把账出麻嘞，好多一张牙贴，这么他们前面三大步好多一张牙膏，不必要不办的。没啥了不没，一边这么啥没？都那对比的看，这么路路线都是自己三道山的苦嘛，一路山路也拉呗，也记着个。一种的要阿妈的妹印度要么拉不呗，一种要拉脸，地内就是没事没应阿地大米，不他妈罗都内对手米给啥个，一种我表不塞古爹爹，多多一种阿不什么老妈，都古也没是牙白内，都地的面古少表着的，谁没差牙吧？都古怎么追点的啦？没追点不啦？妈妈也问我在面目先啥的的，妈妈也问阿罗，端么追内户送片菜炒麻呗？没撇不，妈妈也没那手艺，阿老撇妈妈好不？那妈表话没哩？阿爷子来呢，妈妈就忙过带面妈包。都讲这妈四年内的一千秒，四阿年内的一千秒转阿伯得的，等眼睛熬就要撇开的。白天男追过，这天的苏拉没有嘞，阿真娘比得的。那手妈挖的那么八百呢，工具大这个多多这米钱一转，那他瑞亚里头这妈啊，工具大不一转。阿爹拉阿，你等别在度来接的。阿舅到阿克克面对，那老衲已是咱们过来把的。白沙奥特马来么的，这马拍不巴的。这个咯，都个对咱也阿虎不咱你的马都拿家给比。这马个虎一张表的一张表片，上陪你个钱撇的。这看妈妈追不的路的阿哥兄弟也追不，这马现在么撇的不虎看啥也多张撇的。第二个，第二兄弟亚米一招烟那个，第三么个亚有钱，你得拿来八厘米。在 room 户口到，印度那宝妈，一边阿兰杀的将军一边自家飙到阿里他个，怎么如去龙眼里，赚钱咋的？这卡嘛没面目白呢，吃点老烟自家飙烟。第二呢，第二兄弟将军大家都是面子撇的，都个怎么个印度那妈的生，阿弟没水陪拿钱撇巴的。这马如七点六点一卡，密码一旦出过，应该来十六名片，十六帮被压榨的。妈妈也问我，这马过一路没赢钱钱，应该来把大我家名片赢钱钱的，应该来啥算一点红路胡说话的。这马讲了，应该来啥做点钱人，一马被应该来啥理解面，就是马来顶下大呗。应该那马罗这马是天时地一张牙瑞个，把大自家一天我们是呗。看到对标签来也不一致的，头张这么如啥的？应该是龙队呢，你妈是刚等出昂不来他多，把他是刚阿对撇的。
တခါတော့ငါကျမချက်တင်လို့တဲ့အချိန်မမရမုံကျမအနာတို့ရောက်လာဖို့သည်ကျမဤစလုံးတွေကိုမဖတ်တတ်သဖြင့်မျက်မှောင်ကျုံပြီးအားဆိုင်ဖက်ယူရသည်ဟာဘာတွေရေးထားတာလဲတော်တော်ရရသည်သူအထိတ်ပဲမဖော်တတ်ချေအဆက်အဆက်မိသွားသည့်အခါမှာတော့ကျမအားမျက်စောင်းထုတ်သည်ဘလူစာမျိုးတွေရေးနေတာလဲဟုတော့အထိတ်ပဲဖြစ်သည်နောက်တခါအင်္ဂလိပ်ဘာသာနဲ့ပဲရေးစမ်းမင်းကဈေးဝယ်သွားတယ်ဆိုရင်အင်္ဂလိပ်ဘာသာနဲ့အစအဆုံးရေးပုတ်တက်ကြရစလုံးတွေမရင်းနဲ့ဘာမဆိုင်ညာမဆိုင်ကျမကိုဆရာလုပ်သွားသေးသည်အလုံးကဒီလိုပဲရေးကြတာကိုသူ့လက်မခံကျင်လို့ရမလားကျမမှာအင်တာနက်မှာတဆင်ချက်တင်လို့ရင်တည်ကျွမ်းလာတော့တငယ်ချင်းလေးယောက်ရှိသည်နှစ်ယောက်ကမိန်းကလေးနှစ်ယောက်ကယောက်ျားလေးယောက်ျားလေးနှစ်ယောက်ထဲမှာသူကစိတ်ရှိသည်ဟိုတယောက်ကတော့ကျမနဲ့စကားပြောစာရေးနေရင်ကဘောလုံးဝဲကြည့်မလို့ဟူထပြန်ချင်းပြန်သွားသည်သူခဏခဏထိတ်ရိတတ်သည့်ဘောလုံးသမားနာမည်တွေကိုကျမသိမသိတော့ကျမအားဘောလုံးပွဲဆွကြည့်ခိုင်းတတ်သည်သည်ကျမမိသမီးကိုစိတ်ရှိရှိဖြည့်ပေးသူကသူပါပဲသူ့နာမည်ကသစ်လွင်ဟူပြောသည်နာမည်ရင်ဟုတ်မှာမဟုတ်ပါကျမတို့ချက်တင်လုပ်နေသူတွေသည်နာမည်အရင်းကိုသုံးလို့မရှိပါကျမဆိုရင်အင်တာနက်မှာချက်လုပ်တဲ့အခါမိမိတို့ပေးသည့်ဝတ္တီကိုမကြိုက်သဖြင့်ကျမနှစ်သက်သောဒီဇင်ဘာဆိုသည့်နာမည်ကိုသုံးလို့ရှိသည်တကယ်တော့ကျမကိုဒီဇင်ဘာလမှာမွေးတာပဲလွယ်လွယ်ကူကူဒီဇင်ဘာလို့ပေးလိုက်ပြီးရောဟုတခါတခါကျမအားမလို့အားမရတွေးမိသည်အသက်ကိုကျမမီတော့သူကမပြောပဲကိုဟာကိုခံမှန်းကြည့်ပေါ်ဟုဆိုသည်ကျမအသက်ကို23ဟုသုံးနှစ်ပိုကြည့်ပြီးပြောခဲ့သည်ထင်သည်ကျမသိမ့်မမှတ်မီတော့ချက်တင်တစ်ခုလုပ်ရင်တခါလိမ်လည်ရတော့သိတ်တော်မကလေရင်လေရင်နဲ့အစာတွေမညီမညာဖြစ်ကနောက်ဆုံးရှုပ်ထွေးကုန်တတ်သည်သူနဲ့ကျမအသက်ချင်းသိမ့်မကွာဘူးဟုထင်သည်ကျမကြိုက်သည့်အစိုးတော်အဖွဲ့တွေကိုသူလဲကြိုက်သည်ကျမကြိုက်သည့်ကိုရီးယားမင်းသားမင်းသမီးတွေကိုသူလဲကြိုက်သည်သူစကားအတုံးအနှုံတွေကလည်းကျမတို့လူငယ်တွေတုံးနေကြစကားအတုံးအနှုံအတိုင်းဖြစ်သည်သူစကားတွေကိုဖတ်ရတာတွက်လန့်နေသည်သူကတီဗီဂိမ်းဆိုင်ပိုင်ရှင်ဖြစ်သည်စပင်ကောင်းလားဖြောင်းလားဟူမိတော့ကောက်တဲ့တဲ့အရဲ့ရှေလားပူလားလို့မိတော့ပူတဲ့တဲ့ဝလားပိန်လားမိတော့ဝတဲ့တဲ့အသားဖြူလားမိတော့မဲတဲ့တဲ့သွားအလကမမှန်တာတွေကြီးပြောနေတယ်ဟုကျမစိတ်ဆိုးပြလိုက်သည်သူနဲ့စကားပြောရရင်ကျမတော့တခိခိရီးမိတော့တာပဲသူကဟာတာတွေလည်းပြောတတ်သည်တနေ့တော့သူ့ကြုံသမျှတွေကလည်းပြောသည်ဝိတ္ထုစာအုပ်ထဲကနေလည်းရှာဖွေပြီးပြောသည်ကျမစီတို့အီမီမာတစဉ်မွေးနေ့လက်ဆောင်ပန်းပွင့်ပုံများလိပ်ပြပုံများကလေးပုံများကိုလှန်ပိုးရသည်ကျမတို့တငယ်ချင်းဖြစ်သည့်အမတ်တရားအဖြစ်တဲ့နှင်းစီပွင့်တွေကြီးပဲ15မြို့လောက်ရိုက်ထားသည့်ဓပုံတွေကိုကျမစီထည့်ပေးလိုက်သည်အဝရောင်အနီရောင်အဖြူရောင်ပန်းရောင်အိုးအဲ့ဒီပန်းတွေကကွန်ပျူတာမျက်နှာပြင်ပေါ်မှာစိုးကြွပြီးလှလွန်းလို့ကျမလက်ဖြင့်မချစ်မရဲထိတူကြည့်မိသည့်အထီးပင်ဖြစ်သည်ထို့နောက်ကျမဝန်းနေသွားသည်ဩဒီပန်းတွေဘလောက်ပဲလှလှကျမမွေးကြည့်လို့မရထိကင်လို့မရပါလားကွန်ပျူတာတွေကပန်းမှုအစ်စ်ဖြစ်ပေမဲ့အတုလိုပါပဲလားကျမသူ့နဲ့စကားပြောသည့်အခါပန်းတွေကိုမွေးကြည့်လို့မရသည့်အတွက်ဝန်းနေသည့်အကြောင်းထည့်ပြောမိသည်သူကကျမကိုဂတိတစ်ခုပေးသည်တနေ့ကျရင်ဒီဇင်ဘာနန်းမှုတကယ့်ပန်းတွေကိုကိုလာပေးပါမယ်တဲ့ဘယ်တော့လဲဆိုတော့မဝေးတော့တဲ့တဏီပေါ်တဲ့ဒီကနေ့အဲ့ဒီနေ့ဖြစ်သည်သူကျမအတွက်အလားဆုံးပန်းတပွင့်ကိုအရင်ဆုံးယူလာခင်မဲတဲ့ဘာအယောင်လဲမိတော့သူမဖြေတွေ့ရင်တိမာပေါ်ဟူတာပြောပါသည်တကယ်ဆိုလူချင်းမတွေ့မီတယ်လီဖုန်းနဲ့အရင်စကားပြောကြဖို့ကောင်းသည်ဟုကျမစိတ်ကူးရင်မိသည်သို့တော့ကျမတို့အိမ်မှာတယ်လီဖုန်းမရှိပါတယ်လီဖုန်းသာရှိခဲ့ရင်ညအချိန်တွေမှာရုပ်ရှင်တွေထဲကလိုဆိုဖာပေါ်လေးမှာအသာလေးအီလီယက်တယ်လီဖုန်းကိုနာနာကက်ကတူတူလေးစကားတွေပြောနေလို့ရသည်မမရမုံမကြအောင်ကျမစကားပြောရပါသည်တယ်လီဖုန်းနဲ့ဆိုရင်အင်တာနက်ဆိုင်နေတိုင်းသွားရသည့်ဒုက္ခမှာကင်းလွန်မည်အင်တာနက်ဆိုင်မှာကွန်ပျူတာရှေ့ထိုင်ပြီးချက်တင်လုပ်ရတာတစ်ခါတစ်ခါအန္တရာယ်များသည်ကျမဘေးကကွန်ပျူတာမှာဘလို့လူမျိုးလာထိုင်ပြီးဘာတွေကြည့်မလဲဆိုတာကတကယ့်ပြဿနာပဲတစ်ခါတော့ကကျမကတဲကြီးမဲကြီးချက်တင်လုပ်နေရင်ကနေသူ့လမ်းမိသည့်မိကွန်းကိုအမှန်အတိုင်းဖြေရမလားမဖြေသင့်ဘူးလား
တခဏစဉ်းစားဖို့မျက်လုံးကိုတစ်ဖက်သို့လွှဲလိုက်တဲ့အခါကျမဘေးကကွန်ပျူတာမျက်နှာပြင်ကိုမြင်မိလျက်သားဖြစ်သွားသည်ကျမမျက်နှာတစ်ခုလုံးပူရှိန်ကလန့်ပြန့်သွား၏ဟွန်းဘာရီကြည့်နေရလဲကျမခမန်းကဒန်းကျမကွန်ပျူတာမျက်နှာပြင်ပေါ်မျက်နှာပြန်လွှဲလိုက်ရပါမယ်ဟိုဘက်ကွန်ပျူတာမျက်နှာပြင်ပေါ်ကကိုယူကာယပုံတွေကတော်တော်နဲ့မျက်စိတွေကပြောင်းမသွားပါကျမထိုင်နေတာမလုံမလဲဖြစ်လာသည်ဘာဖြစ်လို့များလူတွေဟာညစ်ပတ်တဲ့ပုံတွေကိုလူမြင်ကွင်းမှာလာကြည့်နေကြတာပါလိ။နောက်ပြီးအဲ့ဒီပုံတွေကိုကြည့်တာဘလို့လူမျိုးတွေပါလိ။ကျမမျက်စိတောင်မှမတိမတာအကဲခတ်ကြည့်ချင်သည်။သို့တော့အဲ့ဒီလူရှိရာကိုကျမမျက်စိတောင်မှတော့မကြည့်ရဲပေ။သူနဲ့ချက်တင်လုပ်နေရင်ကမျက်နာရီပူလျက်ဘာကိုမှအာရုံစိုက်မရပဲကြောက်နေသည်။ငါပြန်တော့မယ်ဟုကျမရေတော့နေပါအောင်ဟုသူကလန့်တားသည်။ဟင်အင်းမဖြစ်ဘူးဆိုတော့သူကမိသည်ဘာဖြစ်လို့လဲတဲ့ဘေးအမှန်အတိုင်းဖြစ်လို့ကောင်းပါမလဲနော်ဘေးကလူကညစ်ပတ်တဲ့ပုံတွေကြည့်နေရဲ့လို့မရေရဲပါဘူးကျမချက်ချင်းထပြန်လာခဲ့သည်နောက်တနေ့ကျတော့သူကရိတ်မိသွားသလားမသိကျမအင်တာနက်စာဤအနေအထားကိုမိလေသည်လူတွေများလားဘယ်လိုလူတွေများလဲလူငယ်တွေများလားလူကြီးတွေပါလားကြောင်ကြကြနေရာမှာမနေနဲ့တဲ့ဝင်ဝင်ချင်းလို့နေရာမျိုးမှာနေတဲ့ဒါပေမဲ့လူလွတ်တဲ့ကွန်ပျူတာမှာထိုင်ရတာဖြစ်တော့သူပြောတယ်လို့ရွေးချယ်ဖို့တိတ်တော်မလွယ်ပါကျမတို့အင်တာနက်ဆိုင်ကအမြင်လူစီကားလေးရှိသည်အင်တာနက်ဂိမ်းတွေကစားသည့်လူငယ်တွေများသည်အချို့အတော်ကြီးတွေကြတော့အင်တာနက်တယ်လီဖုန်းဖြင့်နိုင်ငံခြားမှာရှိသည့်သားသမီးတွေနဲ့စကားပြောဖို့လာကြသူတွေဖြစ်သည်ပထမတော့ကျမသိနာမလဲပြီသူတို့အိမ်မှာတယ်လီဖုန်းမရှိလို့ဒီမှာအင်တာနက်ကနေဖုန်းလာပြောတာဖြစ်မှာဟုတွေးခဲ့မိသည်တကယ်တော့ဒီမှာဖုန်းပြောရတာကအင်တာနက်သုံးသည့်ဈေးနှုန်းအတိုင်းပဲကုန်တာမို့တနာရီလျင်အလွန်ဆုံးကုန်ရင်600ကျပ်ပေါ့တနာရီလုံးသားသမီးနဲ့တယ်လီဖုန်းပြောလဲ600ပဲတိတ်တန့်သည်ဟုမမရမုံကပြောသည်အိမ်မှာရှိသောကျိုးဖုန်းဖြင့်နိုင်ငံသားကိုခေါ်ပြီးစကားပြောရင်တနာရီကိုပင်မြန်မာငွေ6000ကျပ်ကုန်ပြီတဲ့ကျမလန်သွားသည်ထို့အတော်ကြီးတွေပြောနေသည့်တနာရီစာမိနစ်60ကို6000ဖြင့်မြောက်ကြည့်မိသွားတော့ကြောင်ဖြစ်သည်။အော်အင်တာနက်ပေါ်လာတာကျမတို့လူသားတွေအတွက်တော်တော်ကိုအသုံးကျတာပါလား။ဝဒီကျူရှင်သွားမယ်ရှိုးကများလွန်လာကြည်လား။အိုးတည်တော့မှာပဲ။ကျောပေါ်အိတ်လေးမှာတန်လန့်ချိတ်သည့်ဖန်ပတိလုံးလေးတွေကိုညီအောင်ပြန်တက်နေရင်ကမမရမုံအတန်ကိုကြားလိုက်ရတော့ခေါင်းငါသပင်တွေတောင်ထောင်ထသွားသည်ထင်မိသည်။ပန်းရောင်အေးကြီးနဲ့စကတ်အနက်ကရှိုးများလွန်တာမဟုတ်ပါ။မျက်နာမှာခြေရာကိုများသည်ဟုပြောတာများလားနှကန်းစိုးစီကတောက်လွန်းနေဟာမမကလည်းလူကိုအပြစ်ပဲလိုက်ရှာနေရဲ့ဟေ့အပြစ်ရှာတာမဟုတ်ဘူးတွေ့နေလို့ပြောနေတာလက်သေးနီလို့စုပ်တန်းလေးဖြင့်ဆိုးယူရသည်အရေးပြစ်ပြစ်ပန်းရောင်တောက်တောက်နှကန်းစိုးစီလေးကရှွန်းလေဆိုးဖက်နေသည်မို့နှကန်းကငကိုရှိသည်ထပ်ပိုးပြီးဖူးကြွာလာသည်လို့ထင်ရသည်ကျမအလွန်ကြိုက်သောနှကန်းစိုးစီဖြစ်ပါသည်ကြကြနေရင်ထိုနှကန်းကိုပြန်ဖြတ်ပြီးပြန်ဆူခိုင်းမှဆိုလို့ကျမမြင်မြန်အိမ်ထဲကထွက်လာခဲ့ရသည်မမေသမီးခုတလောဟန်ပြက်နေရဲ့နော်ဟူသောစကားတန်တစွန်းတစားကိုတော့ကျမကြားပြင်အောင်ကြားလိုက်သည်ချိန်ထားသည့်ကန်တောင်ကြီးဆင်ရုပ်ကြီးတွေနားရောက်တော့ဟိုဟိုတီတီရှာဖွေကြည့်မိသည်ဆင်ရုပ်ကြီးတွေအလွန်မျက်ခင်းပြင်တွင်ထိုင်နေသူတွေမတ်တက်ရက်နေသူတွေကဆယ်ယောက်မကပဲတချို့ကမိသားစုနဲ့တချို့ကတငယ်ချင်းတွေကျမလိုတယောက်တည်းရောင်းလဲလဲဖြစ်နေမိကောင်းလေးတယောက်ယောက်ကိုရှာကြည့်တော့မတွေ့ရပါဘူးကျမနာယီကိုငုံကြည့်လိုက်သည်တနာယီထိုးရင်10မိနစ်ပင်လိုသေးသည်ကျမနည်းနည်းစောနေတာပဲကျမတစ်ပင်ကြီးကြီးတစ်ပင်ဤနောက်ဖက်သို့ရှောက်သားလိုက်သည်မျက်ခင်းပေါ်ထိုင်ကျင်တော့စူနေသည့်မျက်ခင်းကကျမစကတ်ကိုစူမာစူသည်ကျမမှာပါသွားသည်မှတ်စုစာအုပ်ထဲကစာရွက်တရက်ကိုစုပ်ပြဲလိုက်ပြီးမျက်ခင်းပေါ်ချခင်းထိုင်လိုက်ပါသည်နှမျောစရာတော့ကောင်းသည်သို့တော့စကတ်ပြီးသွားရင်ပိုဆိုးမည်မဟုတ်လားကျမကိုသူရှာတတ်ပါမလားအိုးရှာတတ်မှာပါသူလူလေပဲကျမပြုံးမိသည်ကျမကိုသူကမသိရင်လဲကျမကသူ့ကိုသိနေမှာပါကျမယုံကြည်သည်၆လကြာအောင်ရင်းနှီးကျွမ်းဝင်လာသည့်တငယ်ချင်းမကချစ်သူမကြအဖော်တွေပဲလေကျမစားနေပြီမို့ဝဲလာသည့်ဆန်ဒွစ်လေးကိုထုတ်စားမိသည်ရှည်တန့်ဘူးတေးသေးလေးတပူလဲကျမထည့်ယူလာသည်ဆန်ဒွစ်ကနောက်တစ်ထုပ်ပါသေးသည်တကယ်လို့များသူစားခဲ့ရင်ကျွေးနိုင်ရန်အပိုဝယ်လာခြင်းဖြစ်ပါသည်
Jima anaga piata to pinai jay lunga miago sambi. Shapwe Susan jipian jimidi. Turuga jamago lele ro jidaja di. Dodo de chape. Turu piola sa sakago sepiobi. Chi lamapia setra quaja di. Lunga dia, ho ho didi Susan shapwe di mialong pian yala jay di. Denai tuyan namane lo piati. Tumia lahu tikane, shimpu lai mo dadi. Jama tiny di ani itago piensebi. Tugu lanji ro. Tugale jamago lanji di. Sabin gau gau bing bing dode. Akwa se se basuga dodo. Kabonza tete ye ye, tumia la. Toluga jama te tongli nido jimmy. Wita di angiga a puya pupio. O, jama de jai di yabo. Tu kellen lama jenny yaga. Jamago a change at our simi jibe canakana len lanji di. Ho bari, tu be pimaba. Tabi me tumia long rigaro, new may need the lobe. Jamago. Abe saga pioge tu im yalong dream maho. Tu belo make a lim yugo, myolin tage lule. Tu maho. Jamago mean like the aka and all da ao. Matin mape, jama la ni lula. Tu tapon down the attainoga, imipin, jama tapon be lying a gonga. Tabi me eraga seeing the shoti. Digite gamra pian tapon yayami. Mama yamonga, tu gamra go jama a lululele be magaima. Jaita di tapon go, see di bian neve pipi. Flash drive for Koto, USB a town leader map to be a tet thing be. Internet point the Akazama. Eddie dega fango, computare sway you yami. To now, to fango. Boo drive by a peep babu yami. To a scenery along to my adjudge to talk kakedi. To down, tap on my boots in town, Kalulu, near so like him to body. To Luga, Jamago, Pyong Lemma Piabu. To a tame mabin, Jamajing Winedo. And the young dog basso let door, Ninzi bump went a jiji to win. Jodi a jaladi. A be more ma jijala the lumu. Hey, la like da. Tama dick a nation condaga moji midi. Tamago medea ying oji nido luji dia. He eh? Duga papilu tamago. Eddie lo, de yin de ni pionji ni arale. Di Ninzi bangayo. Dizemala. Mamio lime tu tanga to Sagago jala yaro. Gaune ma putu dadi. Jama an olun lo basagama piamabio naime. Dui duiji, mongi nimidi. Piai, doka babi. Era durela. Miamme aga mielum bubu wanga. Shelza diao tama jama de kama madrita midi mielum you. Tu mielum dega, miasan yunuga. Lo shamu alum miasandi. De cana adrema. Jama de go longo aluma bibi, a cake susan mibi. Duabi hu tendi. A da nyu nyu yin yin mo, wita di inji puka bo bi da ba ni de luwe. A da ga do ro ji babi. A ne zong li ze ga ro jo mabi. Jama sing ye dwadi. Tai meno? Hi in, ma tai ne. Hu jama nyin jin di. Jama nakan riga puin lo miya ao si gan ni jadi. Jama kalan lam ma shi di, so so ga lunge go lanji lai di. To lunge ga, jama ru go lanji mini robe de ni adu myongi ni di. Jama Pakongo bin Tidwa ang binama gagali taisa lai di lugaro. Si mui nang a de tang tang ni. Jama si mui nang o mong di a jau. Che din lo dong a te me biomi bu la. Di zi ma ga ting la ra ba be la. Ting la ra be hu do sa ga gu. Jama se gu re ma ja yang mi jin kong ya ra kana kana ba be. Tu do yaku de jing de ke a biyo kana ya di a ka. Si jin jia lai da ma biomi ni ni ro. Xiao yen bi mien long dang mi cha bi lai mi di. My pian I mu. Tilwin tis up how like dabe piame. Tu ma alo be pipi. Tu malun san I lo be pipi. Tu uligo a sato lula yajin piame. Daga tilwin no maho naima. Dilu kapipia wawa pine pie. By shushe lujigaro tilwin maho naima. Tu la. Aza ni ye shin biagwin be ba the tingo ni medu. My pian I mabu. Jama tetin, mucha be light in sapien. Tatra people say gumidi. Todo, jama tirao diga lulumia. Jama ganga, tu jang alma jau ni di aka. Jimwe nanga ni di dan kwe twa ni do. Su shasha anandakuga nakao ni do a din do win la di. Jama sipia lepia bidu jing la di. Dizema, a po li ba li ko la ge bu gong ni. Papi lu diao te la de le gwe. Tilwin sura, balu lulu ju mama di nai mene. Tati gong la ji la gali ye. Tu a dangaro, shung name lai ao nunyan lai. Oh, di lurole,
ကျမအပေါ်သူစိတ်ပူပန်သားပါလား။"အိုးဆန်ဒွစ်တွေစားနေပြီလား။ကိုကဒီစင်မကိုကော်ဖီဆိုင်တစ်ခုခုကိုခေါ်သွားပြီးအတူစားကြမလားလို့ဟိုဘက်မှာကိုကားပါလာတယ်။ကားပါတယ်တဲ့မလိုက်နဲ့။အခုမှတည်တဲ့လူတယောက်နောက်ကိုလိုက်မသွားနဲ့။မစားဘူး။ကျမကျူရှင်တက်မလို့ညာပြီးထွက်လာတာ။ကျူရှင်စင်းကျင်အမိအိမ်ပြန်မှဖြစ်မယ်။"အိုးကလေးကလည်းကွယ်။အခုမှတွေ့ရတာကိုခဏလေးနေပါဦး။ကော်ဖီဆိုင်မှာကော်ဖီတောက်ရင်စကားလေးနည်းနည်းပြောကြအောင်မယ်လေပြီးတော့အင်ထိလိုက်ပို့ပေးမှာပေါ့ဒီလူကြီးနဲ့စကားပြောရတာရှင်ခုန်စရာကောင်းမှမမဟုတ်ပဲကျမထင်ထားတာကတစ်လွင်ဆိုတဲ့လူဟာအရက်ရှိရှိမျက်နှာထားခက်တီတီအိန္ဒိယကြီးကြီးနဲ့ဘာကိုမဆိုစိုးမိုးထိန်ချုပ်နိုင်စွမ်းရှိတဲ့လူဒီစင်မှာပြောဘူးတဲ့ဟိုတယ်ဧကျူအလုပ်ဆိုတာအခုစိတ်ဝင်စားသေးလားကျမသူ့ကိုမျက်လှပင့်ပြီးအကဲခတ်ကြည့်လိုက်၏ပရာဒိုက်စ်ဟိုတယ်မှာအဲ့ကျူကောင်တာထိုင်ဖို့ရီဆက်ပရှင်နစ်တယောက်လိုနေတယ်အင်္ဂလိပ်စကားနည်းနည်းတတ်ရမယ်သူ့စကားကိုချက်ချင်းမယုံနဲ့ဩကျမအိမ်ပြန်ရအောင်မယ်နောက်နေ့မှချက်တင်လို့ရအောင်လို့ညှင်းလိုက်ကလေးစိတ်ဝင်စားတော့ဆိုရင်အခုအပြန်မှာတခါလေးဝင်ပြီးလက်ထောင်မန်နေဂျာနဲ့မိတ်ဆက်ပေးလိုက်မယ်ဟင်အင်းကျမစိတ်မဝင်စားတော့ပါဘူးမမရမုံလုပ်စီခြင်းနဲ့ကွန်ပျူတာပရိုဂရမ်မာပဲလုပ်တော့မယ်သို့တော့ကျမဘလို့ညင်ရမယ်မသိသူ့အပေါ်တိတ်ရိုင်းပြသွားမိမှာကိုလည်းဆိုရင်ဒီလက်ထဲကနှင်းစီပန်းနီနီရေရေကိုလှဲ့ပတ်ကိုက်ကြည့်နေသည့်ကျမလက်ချောင်းတွေတဆက်ဆက်တုံရင်နေသည့်ကိုကျမကိုယ်တိုင်မြင်မိသည်။အိုးသူလည်းမြင်ပါပဲ။ဘလို့လဲရင်နှင်းစီပန်းစစ်စစ်ရတော့လေမနှမ်းသေးပါလား။သူ့စကားတန်ကဘာအထိပ်ပဲကြည့်ပါလိမ့်။ကျမအလန့်တကြားလွှတ်ချမိသည့်ပန်းကိုသူကဖြက်ကနေဖမ်းဆီးယူလိုက်တာကမြင်လိုက်တာ။ကျမကြည့်နေရင်မှပင်သူကပန်းကိုတအားရှိုက်နှမ်းလိုက်၏အာတအားကိုမှုရပဲထိုနှင်းစီပန်းပွင့်ချက်များဖြင့်ကျမ၏လက်ပြန်ကိုတသားလေးထိကပ်ပွဆွဲလိုက်တော့ကျမတကူလုံးနှွေးကနေစက်သိမ့်မွေညင်ထားသွားသည်ကဲပြောစမ်းပါဦးဒီစင်မရဲ့ချုပ်ချယ်တတ်တဲ့အမအကြောင်းဒီစင်မစိတ်ဝင်စားတဲ့ကွန်ပျူတာလေ့ကျင့်ခန်းတွေအကြောင်းဒီစင်မသိကြိုက်တတ်တဲ့အစားအစာတွေအကြောင်းစက်တင်မှာတော့တွက်လိုက်တာမနေလိုက်ရတယ်။အခုတော့လည်းငိမ့်လို့စိတ်ကူးရင်နဲ့လက်တွေကတခြားစီဖြစ်သွားရတာကိုစိတ်ညစ်သွားတဲ့အခါကျမဘာစကားမှပြောဖို့စိတ်မပါတော့ပါ။ဒါကိုဒီလူကြီးဘာဖြစ်လို့မသိရလဲ။မသိချင်အောင်စောင့်နေရလား။ဘာလဲ။စုခံရမှာဆိုလို့အိမ်ပြန်ချင်နေပြီမဟုတ်လား။ဒီတခါတော့ကျမခေါင်းညိတ်လိုက်ပါသည်။ Okay ပြန်ရမှာပေါ့။ကိုလိုက်ပို့ပေးမှာပေါ့။ကော်ဖီလေးတစ်ခွက်နဲ့တကယ့်ဆန်ဒွစ်လေးတစ်ပွဲတော့စားလိုက်အောင်ပြီးရင်ကိုလိုက်ပို့ပေးမယ်ဟုတ်ပြီလားကျမသူ့ကားနဲ့လိုက်သွားတင်ရဲ့လားဟုတွေ့ဝေးသွားမိသည်မမရမုံသာဘေးမှာပါရင်ကျမဘဲကူမစို့သွားရပါသည်အော်မမိခင်ပေးထားရအောင်မေးဒီမှာစတေရှိုးလက်မှတ်လေးနှစားအမနဲ့ကြည့်ကြည့်တငယ်ချင်းနဲ့ကြည့်ကြည့်ကိုပေးတယ်လို့သာဘသူမှမသိစေနဲ့ရော့ကြားပေါင်နဲ့ဖြူဖြူကြော်သိမ်းနဲ့ဟဲပျော်စရာကြီးပါလားကျမအိန္ဒိယမလုတော့ပဲသူ့လက်ထဲကလက်မှတ်လေးတွေကိုကြည့်မိသည်ဒီစင်မာကကြားပေါက်ကြိုက်တယ်ဆိုလို့ကိုဝင်လာခဲ့တာလေဒီလိုဆိုတော့လေကျမဤစိတ်ကူးတဲ့ကတစ်လွင်နဲ့ပုံပန်းတွင်ပြင်မတူတာတခုပါပဲကြံသည့်အတွေ့အခေါ်စိတ်ကတော့အတူတူပါပဲဟုအနေငယ်ဖော်တွေးမိသွားသည်ကျမဤပားပြင်တစ်ချမ်းကိုပူဆက်လာအောင်နေရောင်ကထိုးလာသည်မို့ကျမလက်ဖြင့်ပားပြင်ကိုပုတ်တက်လိုက်ရ၏တစ်ပင်ကနေရောင်သိပ်မလုံးတော့သလိုပဲနေရာရွှေမှာထင်းနေကျမမောကြည့်လိုက်သည်တစ်ပင်ကြီးကအရက်တွေကစိတ်နေပါရဲ့သို့တော့နေပြောက်ကြားထိုးနေသည်နေပူတယ်လေလာတို့နေရာပြောင်းကြမယ်သူကအရင်ထားလိုက်သည်လက်ရဲဆက်ရဲဆွဲထုမာကိုကြောက်သဖြင့်မြင်မြန်ဆန်ဆန်လိုက်ထားလိုက်တော့လေကျမစိုးရင်တလို့ဟုတ်ဟန်မတူပါသူကခက်ခွာခွာမှာပဲမတ်တက်ရဲလိုက်သည်တော်သေးတာပေါ့ရော့လေအိတ်ထဲထဲတာသူလှမ်းပေးတော့လက်မှတ်နှဆောင်ကိုကျမတွန့်ဆုတ်စွာလှမ်းယူလိုက်ပြီးကြောဘော့အိရှေ့အိတ်ထဲသို့ထည့်လိုက်သည်သူကရှေ့မှရှောင်းနေသဖြင့်ကျမနောက်ကရှောင်းလာခဲ့သည်ကော်ဖီတော့မတောက်တော့ဘူးနော်အိမ်ကိုပဲပြန်ကျင်ပါတယ်ကော်ဖီတောက်တာဘလောက်မှမကြပါဘူးကွာခဏလေးပဲနာယူဝက်ပေါ့သူအတန်ကပုံမှန်ပါပဲနော်မိန်းကလေးတယောက်ကိုလိန်ညာပြီးခေါ်သွားမယ်လူမဟုတ်တော့ပါဘူးကျမနင်းနေစားနေသည်ကော်ဖီလေးတောက်ပြီးတချင်းတွေအကြောင်းအင်္ဂလိပ်စကားပြောတင်နှန်းတွေအကြောင်းစကားလက်ဆုံးပြောပြီးမှပြန်ရမလားအင်းဘာပဲဖြစ်ဖြစ်သူ့ကားနေတော့ကျမလိုက်သွားရတော့မယ်က
Jema ha jema bia me lu bio la yin gao ma la. Tu apo te ta niya pilo ya cha ma la. Ana siya gao na ma la. Tu ga ga ta me ma vi. A piu yang sen long ga li ba. Ga nang ma ji ta di na me gu ma pa ya bi. Bi sao ji di miin gui ya. Ga ri gu jema am yu sa ma kwe za da ba. Tu ga ga mang du bi ga shi gan da ga gu sui puin bi ta di. Jema ga re wun ta ya ma la. Nao song a chen ti jema za wi za wa pin ni zi. Tugu tcha moji lai di. Tu piong piya lai di a piong a nu nyan nui chui mu a piye ne. Jema seita ta zwa bi. Gare tu chi lan lan wen lai ba di. Jema thai biro tu ga ga ta ga gu a ta pek baby ma. Tu mao mi ba tu toa yen ga shi ga ni shao la di. Jema jobo e li gu jingwe ne te lai bi ma. Nien si ban wen gu tati ya toa di. O, ban wen li ben niya yao toa ba li. Jema si ma ba ma la. Jema lu cha ke lai da ve li. Tipin chi yin ma jen yi ke yo bo. Amma dame jama thai ni ke ya ma bian le ji mi di. Ani yao nien si buen gu ro ma mi mi. Jama thai nghe to sa yue li gu da. Mye khen bian bo duen li pien. Luen ba lu se se pien ni di gu mi ya di. Sa yue ma a piu su su ma ho do ba. Wa nyun yu a yao de chu. Sun tin su shue ni di. Mye khen bian bo ga. Shun yi sa dui pi ba li mi.